ခဏရသားမိများအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာအဲ့တော့ကျွန်တော်စီကရေရရာတွေကိုဆောင်ရွက်ပြီးတော့အဆင်ပြေတဲ့သူတွေကလည်းအဆင်ပြေတဲ့အကြောင်းလေးတွေတယ်လီဖုန်းဆက်တယ်ဝမ်းသာပါတယ်အဆင်ပြေတယ်โอเคထပ်လုပ်လို့ရလားရတယ်ပေါ့နော်အဲ့ထဲမှာငွေကြေးနဲ့ပတ်သက်လို့ငွေဝင်အောင်လို့ဆိုပြီးတော့ကျွန်တော်စီရင်ထားတဲ့ပြောပြထားတဲ့ရေရရာနီးလေးတစ်ခုရှိတယ်အဲ့ရေရရာနီးလေးမှာဘာရှိလဲဆိုတော့အဆင်လေးတွေရှိတယ်အဲ့ဒီအဆင်လေးတွေကိုတချို့ကကြော်နေတယ်တချို့ကအဲ့အဆင်လေးတွေလွဲနေတာဖြစ်တဲ့အတွက်လွဲနေတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ဒီမှာဟိုအဲ့ဒီရေရရာနီးအဆင်လေးကိုလည်းပြောပြမယ်နော်အဲ့ဒါတော့ဘာလဲဆိုခေါင်းလောင်းလေးနဲ့ရေလောင်းပြီးတော့ရေထဲမှာလှုပ်တဲ့ဟာပြီးတော့ဆူတောင်းတဲ့ဟာနော်တော်များလှုပ်ခုပါတယ်ခေါင်းလောင်းလေးဆိုရင်ခေါင်းလောင်းလေးပေါ်မှာဖျောင်းနေလေးထွန်းတယ်လှုပ်တယ်ရေထဲမှာလှုပ်တဲ့ရေရရာနော်ငွေဝင်တယ်ကျွန်တော်တော့ခုလေးကတလုံးငွေဝင်มาတယ်ပတိဘိုးတွေပါပြီးရင်ပတိသမားအကုန်ပြန်ပေးလိုက်ရတယ်เนาะလက်ထဲမှာခဏလေးတော့ကင်လိုက်ရသေးတာပေါ့เนาะပြီးရင်တော့ပြန်ပေးလိုက်ရတာပေါ့အဲ့တော့ဘလို့ပဲပြောပြောဒီလိုအချိန်ကာလထဲမှာငွေကြီးနဲ့ပတ်သက်လို့အလွန်ကိုခက်ခဲရတဲ့အချိန်မှာဒီလိုမျိုးလေးအလုပ်ကလေးတွေเนาะအခွင့်အလမ်းလေးတွေရသွားကြတယ်ဒီခေါင်းလောင်းလေးလှုပ်လို့အဆင်ပြေရဆိုတာသိရတဲ့အတွက်ကျွန်တော်ရှေ့မှာပြောပြီးသားပါဒါလေးကိုကျွန်တော်စာအုပ်မထွက်ခင်လေးမှာเนาะပြန်ပြီးနှွေးတာတချို့ကမေ့နေပြီကျွန်တော်ရေရရာတွေကိုတချို့ကလည်းလိုက်လုပ်တယ်အိုးလိုက်လို့တာလဲအော်ဒီရေတရားဆိုလိုက်လို့လိုက်တယ်ပြီးရင်နောက်တကြမေးသွားပြီးနောက်ဆောက်ကူးသွားပြီးပေါ့နော်ဒါကြောင့်မလို့ဒါလေးကိုပြန်ပြီးတော့ပြန်နှွေးပြတာနော်လှုပ်ဖူးတဲ့သူတွေလည်းပဲသိထားပြီးတဲ့သူတွေလည်းစနစ်တကျပြန်ပြောပြတာပါမသိသေးတဲ့ကျွန်တော်မိတ်ဆွေအစ်စ်တွေဆိုရင်လည်းသိအောင်ပါနောက်တစ်ဒီခေါင်းလောင်းကဘယ်ချိန်လှုပ်လို့ရလဲခဏခဏလှုပ်လို့ရပါတယ်ပြဿနာမရှိဘူးနော်နံပါတ်1ဘာတွေလိုလဲဆိုတော့ကြေးခေါင်းလောင်းလေးတစ်လုံးလိုပါတယ်ကြေးခေါင်းလောင်းလေးတစ်လုံးပေါ့နော်ကြေးခေါင်းလောင်းလေးတစ်လုံးလိုပါတယ်ဒါကြေးခေါင်းလောင်းလေးနော်အဲ့ခေါင်းလောင်းလေးတွေကလည်းတိတ်ဈေးမရှိပါဘူးဒီချင်းကတော့ဖျားဆောင်းနှန်းဈေးတွေပိတ်လို့အမှန်တကယ်ဆိုရင် 2,000-3,000 လောက်ဆိုရင်ကြေးခေါင်းလောင်းလေးတစ်လုံးရပါတယ်အိမ်မှာရှိတဲ့ခေါင်းလောင်းဆိုလည်းရတယ်နော်တကြီးနဲ့လှုပ်ထားတဲ့ခေါင်းလောင်းလေးပါနံပါတ်2ကတော့ပုဂံများလေးတစ်ချက်ပါကျွန်တော်ကတော့ရွှေနားကွက်တဲ့ပုဂံလေးကိုသုံးပါတယ်အထမင်းစားတဲ့ပုဂံအရွယ်ပုဂံများလေးနော်အဲ့ပုဂံထဲမှာခေါင်းလောင်းလေးတစ်လုံးထည့်ပါမယ်ကြေးခေါင်းလောင်းလေးထည့်မယ်ထည့်ပြီးသွားရင်ဖျောင်းနှိုင်းလေးကိုမီးလေးညှိမယ်မင်းကြီးမှဆိုတာဖျောင်းနိုင်လေးစိုက်လို့ရအောင်ဖျောင်းနိုင်လေးဖျောင်းဆက်ချပြီးတော့စိုက်လိုက်မယ်နော်ကြီးခေါင်းလောင်းလေးပေါ်မှာဖျောင်းနိုင်လေးစိုက်ပြီးသွားပြီနော်အဲ့အစင်အထိကျွန်တော်တို့အစင်သိမ်းဖြစ်ပြီဆိုရင်အဲ့လိုမျိုးဖျောင်းနိုင်စိုက်ပြီးတဲ့အခါမှာခေါင်းလောင်းပေါ်ကိုရေလောင်းမှာပါမီးမထွန်းရသေးဘူးနော်မီးမထွန်းရသေးဘူးခေါင်းလောင်းပေါ်ကိုရေလောင်းမယ်ရေလောင်းတဲ့အခါကျရင်ပြောရတဲ့စကားလွယ်လွယ်လေးပဲငွေသိန်းချီဝင်ပါစေငွေသိန်းချီဝင်ပါစေငွေသိန်းချီဝင်ပါစေဆိုလောင်းရမယ်နော်ဖျောင်းနိုင်ခုလိုမျိုးလဲလို့မရဘူးဖျောင်းနိုင်ခိုင်ခိုင်စိုက်မယ်နော်ဖျောင်းနိုင်ခိုင်ခိုင်စိုက်ပြီးတော့ငွေသိန်းချီဝင်ပါစေငွေသိန်းချီဝင်ပါစေဆိုပြီးလောင်းမယ်အဲ့ဒါဆိုရင်ဖျောင်းနိုင်ရဲ့ရေရဲ့မီးရဲ့ရသွားပြီအဲ့လိုရတဲ့ချိန်ရောက်ပြီဆိုရင်ကျွန်တော်တို့ကအဲ့ကြမှာမီးထုံးမယ်နံပါတ်1ပုဂံများတဲ့ခေါင်းလောင်းထည့်ပါနံပါတ်2ခေါင်းလောင်းပေါ်မှာဖျောင်းနိုင်စိုက်ပါနံပါတ်3ခေါင်းလောင်းရေလောင်းပြီးတော့ဆူတောင်းပါနံပါတ်4ဖျောင်းနိုင်ကိုမီးထုံးပါအဲ့လိုမီးထုံးပြီးတဲ့အခါလေးရောက်လေးရောက်တော့ကျွန်တော်တို့ကဖျောင်းနိုင်မီးထုံးပြီးတဲ့အခါရောက်လို့ရှိရင်ဆူတောင်းပါနော်ဆူတောင်းမယ်ဆိုတာကဟိုပါပေါ့နော်ဟိုပဆန်ဝင်ပါစေငွေရပါစေပေါ့အဲ့လိုဆူတောင်းပြီးမီးတောက်ရှိနေတဲ့အချိန်မှာဒီဖျောင်းနိုင်မလဲအောင်ကိုင်းပြီးတော့ဖျောင်းနိုင်ကိုလဲလို့မရဘူးကိုင်းပြီးတော့ခေါင်းလောင်းကိုလှုပ်မယ်ငွေဝင်လာပါစေငွေဝင်လာပါစေငွေတွေဝင်လာပါစေငွေတွေသိချင်ဝင်လာပါစေဆိုတဲ့ဟာကိုပြောမယ်ပြောပြီးဖျားမီးလေးပူစောပြီးထွန်းထားလိုက်မယ်နော်အဲ့လိုထွန်းထားတဲ့ရေရရာဟာငွေခေါ်တဲ့ရေရရာပဲငွေရောက်လာတဲ့ရေရရာပဲအဲ့တော့ကျွန်တော်ပြန်ပြောမယ်နံပါတ်1နံပါတ်1เนาะခုရေရရာနေစမှတ်လိုက်တော့เนาะနံပါတ်1ကျွေးပကံထဲမှာကြေးခေါင်းလောင်းလေးတစ်လုံးထည့်ပါနံပါတ်2ခေါင်းလောင်းပေါ်မှာဖျောင်းနေတဲ့တိုင်းစိုက်ပါနံပါတ်3ခေါင်းလောင်းရေလောင်းပြီးငွေသိမ့်ချီဝင်ပါစေဆိုတဲ့စကားကိုပြောပါနံပါတ်4ပြီးရင်ဖျောင်းတယ်ကိုမီးထွန်းပါမီးထွန်းတဲ့အခါမှာပြောရမယ့်စကားကရေထဲကခေါင်းလောင်းပေါ်တွင်အလင်းနိုင်ထွန်း၍မြတ်စွာဘုရားရှင်အားအလင်းတက်လူရန်ပါသည်ဖျားပြီးရင်နံပါတ်5အဆင့်အဲ့5အဆင့်ကတော့ရေထဲမှာထည့်တဲ့ခေါင်းလောင်းကိုယူပြီးတော့လှုပ်တာပါဖျောင်းနိုင်မလဲရဘူးမီးမငင်းရဘူးလှုပ်ယုံလေးပဲအတန်ထွက်ယုံလေးလှုပ်ရမယ်နော်အဲ့လိုလှုပ်လိုက်လို့ရှိရင်လှုပ်လိုက်ပြီးရင်ငွေဝင်ပါစေဆိုရင်ရပ်ပိုင်းတွင်ထဲမှာတိတိသာသာထူးထူးခြားခြားငွေရဖို့ကိစ္စတို့ငွေချင်းနဲ့ပတ်သက်လို့ပြောဆိုထားတဲ့ကိစ္စတို့ငွေနဲ့ပတ်သက်တဲ့ကိစ္စတို့အဆင်ပြေသွားလိမ့်မယ်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စအတွက်လည်းအောင်မြင်သွားလိမ့်မယ်နော်ဒါငွေဝင်စေဖို့လို့တည်းဆိုလှုပ်တဲ့ရေရရပါအတော်များများလှုပ်ပြီးတော့အတော်များအဆင်ပြေတယ်တချို့ကအဆင်မပြေသေးဘူးဆိုရင်အထက်လုံးနော်ပြီးသွားတဲ့အခါကျတော့အဲ့ရေတွေနဲ့ခေါင်းလောင်းတွေနဲ့ဒီညလှုပ်လိုက်ပြီးဆိုပါစို့မနဖန်ကြတော့ရေနဲ့ခေါင်းလောင်းတွေဘာလို့ရမလဲဆိုရင်အဲ့လက်ရေကိုအဲ့ပုဂံတွေကယူလက်နဲ့ထိရတယ်လက်ထဲကငွေတွေသိမ့်ချင်ရောက်လာပါစေလို့ဆုတောင်းရတယ်ပြီးရင်အဲ့ဒီရေတွေကိုကိုယ့်ရဲ့အိမ်ရှိတကားရှိလို့ရန်ဒါတို့နော်အဲ့လိုဝင်တဲ့အပေါက်တွေတို့ပေါ့အဲ့အိမ်မှာပက်ပလိုက်ရတယ်ပြီးရင်ဖျောင်းနိုင်ကိုထပ်ပြီးတော့ရေနဲ့ထပ်ပြီးထပ်ထုံးလို့ရတယ်နော်အဲ့လောက်ကြည့်သမ်းမှာ9ရက်လောက်ဆက်တိုက်လုပ်လိုက်တဲ့ဆိုရင်ကိုပဲ
တော်တော်တိတသာငွေနဲ့ပတ်သက်တာလေးတွေအဆင်ပြေပါတယ်အဲ့တော့ဟိုကိုအလုပ်လုပ်နေတယ်ပေါ့ဗျာလူတိုင်းကပတ်ဆံရှာနေတာပါဖြူဖြူမဲမဲပတ်ဆံရှာနေတာပဲเนาะအဲ့လိုပတ်ဆံရှာတာအဲ့လိုလုံလိုက်ချင်းအားဖြင့်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအတွက်ထူးထူးခြားခြားအဆင်ပြေတယ်ကျွန်တော်ကိုတွင်းလည်းဖြစ်တယ်ကျွန်တော်မိတ်ဆွေတွေအများကြီးနဲ့လိုက်လုပ်တာလည်းအဆင်ပြေပါတယ်เนาะဖခင်ကျောင်းဆောင်ပေါ်မှာဖခင်မိပူဇော်တာပါဒါဖခင်ကျောင်းဆောင်ရဲ့ဖခင်ရှိမှာဖခင်မိပူဇော်တဲ့နေရာမှာလောက်ရတာဖြစ်ပါတယ်เนาะရဲဝံယုံကြည်လုပ်ကြည်ပါတကယ်အကျိုးပေးပါတယ်เนาะ